ဟိုပါကရော့ကိုကျေးဇူးတင်တယ်ကရော့ရဲ့ဘုံတော်ကျွန်တော်ချီးမြှောက်တယ်ကရော့ရဲ့မဆာမှုလုံးစုံကျွန်တော်ဒီနေ့မှအံ့နံတယ်ကရော့ရှင်ဒီကျွန်တော်တို့ရဲ့သိုးထိန်ကျွန်တော်တို့ရဲ့ရှင်ဘီရင်ဖြစ်ပါတယ်ဟိုပါကရော့ကိုကျေးဇူးတင်တယ်ပုဂ္ဂိုလ်ကြီးကဒီဆက်သွယ်ချက်ကိုကရော့ရှင်ပေးသောကြောင့်ကျေးဇူးတင်တယ်ကိုယ်တော်ကျေးဇူးတင်တယ်တခင်ရှင်နာမနဲ့ဆုတောင်းနေပါဖျာရှင်။အော် okay thank you เนาะဒီနေ့မနက်မှာတကယ်ဖျာရဲ့ကျေးဇူးတော်ချီးမွမ်းနေ။အော်ကျွန်တော်တို့23ခုမြောက်သောစာလံလေ့လာมาဖြစ်တယ်။တော့ဖတ်ကြည့်အောင်လေကျွန်တော်ဒီအခန်းငယ်6ခန်းကို။ထာဝရဖျာသည်ငါဤသူထိန်ဖြစ်တော်မူ၏။ငါသည်စင်းရဲမခံရ။စိန်လန်းသောချက်စားရရနိုင်ငါ့ကိုအိပ်စီတော်မူ၏။သာသောမျက်နာသို့လမ်းပြတော်မူ၏။ငါဝိညာဉ်ကိုအားဖြည့်၍နာမတော်အဖို့လို့ငါတရားလမ်းထဲ၌သွေးဆောင်တော်မူ၏အကယ်၍တင်မီအရေးတွမ်းမိုးသောဂျိုင်းထဲသို့ရှောက်သွားရတော်လဲဘေးရန်ကိုမကြောက်ပါအကြောင်းမူကားကိုရောသည်ကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍လန်တန်တော်နှင့်တောင်ဝေးတော်သည်ကျွန်ုပ်ကိုချမ်းသာစေပါ၏အကျွန်ုပ်၏ရန်သူတို့ရှေ့မှကျွန်ုပ်ဖို့စပွဲကိုခင်းတော်မူ၏ကျွန်ုပ်ခေါင်းကိုစီနှင့်လိမ့်တော်မူ၏အကယ် sorry ကျွန်ုပ်ခွက်ပလာသည်ရှံလျက်ရှိပါ၏အကယ်စင်စစ်ကျွန်ုပ်ဒီဂျေဇူးနှင့်ဂိယူနာကိုတသက်လုံးခံစားပြီးထာဝရဘုရား၏အိမ်တော်မှာအစဉ်အမြဲနေရပါလိမ့်မည်โอเคဆိုတော့အဲ့ခိုးကနည်းနည်းလေး face လုပ်ပေးပါလားเนาะအဲ့တော့ဒီစာလံ23ဟာကျွန်တော်တို့ဒီစာလံကျမ်းတွေထဲမှာ popular ဖြစ်ဆုံးစာလံကျမ်းဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီအရှေ့အလယ်ပိုင်းဒေသဒီနေ့ခေတ်အခေါ်ပေါ့เนาะ Middle East လို့ခေါ်တယ်အရင်ခေတ်တုန်းကဘယ်လိုခေါ်လဲဆိုတော့ Asian Near East လို့ခေါ်တယ်ဒီ Asian Near East ဒေသဟို Egypt ကနေ Mesopotamia အထိပေါ့နော်မေသောပေါ်မှမြန်မာအထိနော် Egypt ဆိုတာဒီ Africa အရှေ့မြောက်ရဲ့အစွန်ဖြစ်တယ် Mesopotamia ဆိုတာ Euphrates မြစ်နဲ့ Euphrates မြစ်ကိုပြောတာနော်နောက်ပြီး Tigris မြစ်ရဲ့ဂျာရီယာဒေသ Mesopotamia Meso ဆိုတာဂျာပေါ့ Potamia ဆိုတာကမြစ်များလို့အဓိပ္ပာယ်ရတယ်မြစ်နှမြစ်ရဲ့ဂျာပေါ့အဲ့ဒေသမှာရှိတဲ့လူနေမှုအဖွဲ့အစည်းတွေမှာဘယင်းတွေကိုသူတို့ကဗာနဲ့ပုံဆောင်လဲဆိုတော့တိုးထိန်နဲ့ပုံဆောင်တယ်ကျွန်တော်ကျန်းစာတစ်လျှောက်လုံးမှလည်းအဲ့ဒါခဏခဏတွေ့ရမယ်နော်ဓမ္မဟောင်းကနေစပြီးတော့မှဖန့်ရင်တောက်လျှောက်တွေ့ရတယ်အတိုင်းသူပြည်သားတွေကိုသိုးနဲ့နိုင်တယ်ရှင်ဘယင်းတွေကိုအာတိုးထိန်နဲ့ဥပမာပေးတယ်ပေါ့နော်ဆိုတော့အဲ့ဒါကိုဒီမှာဗမာတွေ့ရလဲဆိုရင်လှန်တန်တော်နဲ့တောင်ဝေးတော်ဆိုတဲ့နေရာမှာတွေ့ရတယ်လှန်တန်ဆိုတာဘယင်းကိုင်တာဖြစ်တယ်တောင်ဝေးဆိုတာကတိုးထိန်ကိုင်တာဖြစ်တယ်နော်အဲ့ဒီနှစ်ခုအမှထပ်တူကြပြီးသုံးတာတယ်ပေါ့နော်ဘယင်းတွေရဲ့လှန်တန်လေနော်ယာဇလန်တန်စကပ်ဘယ်လိုခေါ်လဲဘီယင်ရဲ့ယာဇလန်တန်ဆိုတာရှိတယ်နောက်ပြီးလို့ရှိရင်တောင်ဝေးဆိုတာရှိတယ်ဆိုတော့အရင်ခေတ်ဆက်ဆက်ပေါ့နော်ဘီယင်ကဘာလဲဆိုရင်သူကတိုးထိန်တဲ့ဥပမာပေးတယ်ပေါ့နော်ဒါဝိမင်းကိုလည်းအဲ့အတိုင်းပဲဣဒရီလာတိုးစုကိုကြည့်ဖို့ရန်အတွက်ဘုရားရှင်ခေါ်ခဲ့တာဖြစ်တယ်အဲ့တော့ဒါဝိကဒီမှာဘယ်လိုဆက်ထားလဲဆိုတော့ထာဝရဘုရားငါရဲ့တိုးထိန်ဖြစ်တယ်ဒါဝိကသူ့ရဲ့ရှင်ဘီရင်ပေါ့နော်တိုးထိန်ဖြစ်တယ်ဆိုပြီးသူကဘုရားရှင်ကိုပြောတာဖြစ်တယ်အဲ့ဒါကိုသူသွားပြီးတော့မှတွေ့တယ်ပေါ့နော်တိုးထိန်ဘီရင်ဖြစ်တယ်သူနဲ့ကိုပိုင်ဆက်သွယ်ရေးရှိတယ်ဒီဟာကိုသူသွားပြီးတော့ဒီနေရာမှာတွေ့ရတယ်ပေါ့နော်ငါဒီစင်းရဲမခံရဆိုတဲ့နေရာပေါ့နော်သူ့ဘဝမှာဘာစင်းရဲမှမရှိတယ်တကယ်လူလီသေးမရှိပြည့်စုံအောင်အုပ်ချုပ်နိုင်တဲ့တိုးထိန်မင်းကြီးပေါ့နော်ဘုရားရှင်ကိုသူအဲ့လိုမျိုးစပြီးတော့မှချီးမွမ်းတယ်ချီးမွမ်းပြီးမှဘာတွေတွေ့ရလဲဆိုရင်လေသူဆန်တာအနာယူခြင်းကနေစတယ်စိန်လန်းသောကျက်စာရက်ကိုငါ့ကိုအိတ်စီတော်မူဤသာသောမျက်နာသို့လမ်းပြတော်မူဤဒါမနေ့ကကျွန်တော်အနည်းငယ်ကျွန်တော်ပြောဖြစ်တယ်မနေ့ည Bible Study မှာပေါ့နော်အဲတော့စိန်လန်းတဲ့ကျက်စာရက်မှာငါ့ကိုအိတ်စီတယ်သာသောမျက်နာမှာလမ်းပြတယ်ဒါဖခင်ရဲ့ထောက်ပံ့ခြင်းငါဝိညာဉ်ကိုအားဖြည့်၍နော် English လို့ဟာ He restore my soul ဆိုတာငါစိတ်ဝိညာဉ်ကိုပြန်ပေးတယ်ငါစိတ်ဝိညာဉ်ကိုပြန်တည်ဆောက်ပေးရဆိုတဲ့အဓိပ္ပာယ်ဆုံးရှုံးသွားတယ်ပျောက်ဆုံးသွားတယ်ပျောက်ဆုံးသွားတဲ့ငါဝိညာဉ်ကိုငါ့ကိုပြန်ပေးတယ်စိတ်ဝိညာဉ်ပေါ့နော် soul ကိုပြောတာ nafash ဝိညာဉ်ဝိညာဉ်နာဝိညာဉ်ဆိုတာဒါစိတ်ဝိညာဉ်ကိုပြောတာ nafash ဆိုတော့ငါစိတ်ဝိညာဉ်ပျောက်ဆုံးသွားတဲ့အရာကိုလူတွေကစိတ်နှလုံးစိတ်ဝိညာဉ်ပျောက်ဆုံးသွားတတ်တယ်ဟုတ်လားအရင်တော့ရဲရင်နဲ့ယုံကြည်စိတ်ချမှုရှိတယ်ဆိုတော့စိတ်နှလုံးကနေလည်းယုံကြည်စိတ်ချမှုပြတ်သုံးသွားတတ်တယ်ပြုတ်ပြတ်သွားတာပေါ့နော်ဆိုအရာတွေကိုဘုရားရှင်ကပြန်ပြီးပြီးတယ်နာမတော်အဖို့လို့ငါနာမတော်အဖို့လို့ငါဆိုတာလေအဲ့တော့တိုးထိန်နေဘယင်ပေါ့နော်တိုးထိန်ဘယင်เนี่ยတိုင်းပြည်ကိုကောင်းစွာအုပ်ချုပ်တဲ့လူတွေကိုလမ်းပြနိုင်နေဆိုရင်ဒါနာမည်ကောင်း reputation ကောင်းကောင်းရှိတာပေါ့အဲ့လိုမဟုတ်ဘဲနဲ့လွဲသွားတယ်ဆိုရင်ဒါအဆင်မပြေဘူးပေါ့
တော့တရားလမ်းထဲမှာတရားဆိုတာတရားဖြောင့်မတ်ခြင်းပြော righteousness ကိုပြောတာတရားမျှတခြင်းလေအဲ့လမ်းကိုပို့ဆောင်နေတဲ့တိုးတွေသွားတဲ့လမ်းဆိုတာတသက်ရှိတာပေါ့နော်သူတို့အရှိလေပိုင်းဒေသမှာကြည့်မယ်ဆိုဒီလိုတောင်တွေကိုပတ်ပြီးတော့လေပတ်ချလေဒီလိုတက်သွားတာလေအဝိုင်းပုံစံပေါ့ဆိုတော့ကျွန်တော်တို့ဒီရှမ်းပြည်ဘက်တွေနော်မြန်မာနိုင်ငံမှာတောင်တန်းဒေသတွေသွားလဲအဲ့လိုပဲကားတစ်ဖြောင်းနဲ့တက်လို့မရအောင်လေတောင်ကမဆောက်တာဟုတ်လားဘယ်ကွေးလိုက်ညာကွေးလိုက်အဲ့လိုမျိုးတက်တာဆိုတော့တိုးတွေသွားတဲ့လမ်းပေါ့အဲ့လိုပုံစံပေါ့နော်မှန်ကန်တဲ့လမ်းနဲ့မှားတဲ့လမ်းဆိုရင်ဒီစိမ့်လမ်းနဲ့ကြက်စားနေရာကိုရောက်မှာမဟုတ်ဘူးဟိုကျွန်တော်တို့မိဘတွေအဲဝယ်ရတယ်ပေါ့နော်ပြင်ဦးလွင်ရမြေခွက်ကိုကျွန်တော်ကသွားကြည့်ကြတာအဲ့တော့မိဘတွေမပါဘူးအဲ့တော့ကသူတို့အဲ့တော့အဲ့ကျတော့ကျွန်တော်ကအတိတယောက်ကိုလိုက်ပြခိုင်းတော့အတိတယောက်ကမှားသွားတာအဲတောင်ပေါ်မှာပေါ့နော်ကျွန်တော်တို့ဝယ်ထားတဲ့တောင်မဟုတ်ဘင်းနဲ့တခြားတောင်ကိုသူကခေါ်သွားတာခေါ်သွားတော့မမောနဲ့တက်လဲတက်ပြီးတော့မှပြီးတော့မှကိုတက်နေတဲ့တောင်ကကျွန်တော်မိဘတွေပိုင်နေမြေခွက်ရှိတဲ့တောင်မဟုတ်ဘူးအဲ့တောင်ကနေလက်ညှိုးလှမ်းထွက်တာဟိုတောင်မှာတဲ့အမှအာဖုခွားတဲ့ဖုခွားရဲ့အပားပိုင်နေမြေခွက်ကဟိုမှာဆိုအဝေးမှာဟိုတစ်ပင်ရှိတဲ့နေရာမှာတိတိုက်တော့အားလုံးကတစ်ပင်နေပြီပဲအဲ့ဒီမှာဖုခွားဒါအစိတ်ပြတ်သွားသာဒီရောက်လည်းမရောက်ခဲ့ဘူးကွာနော်အဲ့ညအချိန်နဲ့သိမရအောင်လေအချိန်နဲ့သိမရအောင်ချက်ချင်းပဲသွားကြည့်ရမှာဆိုတော့အဲ့ညအချိန်ကျွန်တော်မရောက်ခဲ့သေးဘူးကျွန်တော်မိဘတွေကတော့အချိန်ချင်းရောက်တယ်ဗောလေကျွန်တော်သွားတဲ့အလဲချာမှာလွဲသွားတာဆိုတော့ဒီမှာဘာဆက်ပြောလဲဆိုတော့ဒီမှာကောင်းတဲ့နေရာလဲပါတယ်မကောင်းတဲ့နေရာလဲအကယ်၍သီမင်းအရေးတွန်းမှုတော့ဂျိုင်းသေးရှောက်သွားတော့လဲဘီးရဲ့နေအောင်မချောက်ပါအเจ้าမူကကိုရောတိကျွန်တော်နဲ့အတူရှိတော်မူသည်ဖြစ်ပြီတဲ့နော်သိမင်းနဲ့ဆန့်ကျင်မဲ့ဖြစ်တဲ့အသက်ရဲ့အရှင်ကအတူရှိတယ်လှန်တန်တော်နဲ့တောင်ဝေးတော်တိဒါကြောင့်ဆောနာပြောပြီးသွားပြီချမ်းသာစီရဲ့ကျွန်တော်တို့ရန်သူလို့ရှိမှကျွန်တော်ဖို့ဇပွဲကိုခင်းတော်မူဤကျွန်တော်ခေါင်းကိုစီနှင့်လိမ့်တော်မူဤကျွန်တော်ခွက်ပလားသည်ရှန်လျက်ရှိပါ၏အဲ့တော့ဒါအဲ့အေရှန်နီးယားအီးစ်ဒေသမှာဧည့်သည်တွေကိုဧည့်ခံခြင်းအကြောင်းပေါ့နော်ခေါင်းကိုစီနှင့်လိမ့်နေခွက်ပလားရှန်လျက်ရှိတယ်ဆိုရအကယ်စင်သည့်ကျွန်တော်ဒီဂျေဇုနှင့်ဂိယူနာတော်ကိုတတလုံးခံစားပြီเนาะ English လို့ follow me လို့သုံးတာလားဂျေဇုနဲ့ဂိယူနာတော်ကကျွန်တော်နောက်လိုက်မယ်အဲတတလုံးပေါ့နော်မြန်မာလိုကရေးရတယ်တတလုံးပေါ့ all the days of my life ထာရဖျားအိမ်တော်မှာအစဉ်မြဲနေရပါလိမ့်မယ်ဆိုတော့ဟိုတိုးနဲ့ဥပမာပေးမယ်ဆိုရင်လေတိုးထိန်တဲ့သူတွေကတိုးတွေကိုခေါ်လာရင်သူကတိုးထိန်ခွေးလဲပါလာတယ်เนาะတိုးထိန်ကအရှိရနေဦးဆောင်လဲတိုးထိန်ခွေးကအနောက်ကနေလိုက်တယ်ပေါ့နော်ဒီမှာကျွန်တော်တို့ကတိုးဆိုရင်ကျွန်တော်တို့နောက်ကိုလိုက်မှာ goodness and mercy လိုက်မှာဂျေဇုနဲ့ဂိယူနာတော်လိုက်မှာဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့ဂိယူနာတော်လိုက်မှာအဥပမာပေးတာပေါ့နော်ထက်ချွတ်မှာပါလိုက်တယ်လို့ပေါ့နော်အဲ့တော့ဒီစာလံ23ကိုဒီစာလံ23မှာဆိုရင်ကျွန်တော်တို့ဘာတွေတွေ့ရလဲဆိုရန်သူရဲ့လောရက်တွေလည်းကျွန်တော်တို့ဒီမှာတွေ့ရတယ်လို့ပေါ့နော်သေမင်းအရေးတွားမှုတဲ့ဂျိုင်းထဲဆိုတဲ့နေရာတွေပေါ့နော်သေမင်းအရေးတွားမှုတဲ့ဂျိုင်းဆိုတာတချို့ဂျိုင်းညာနေဦးမထွန်းအရန်ကိုနှက်တယ်ဂျိုင်းညာနှက်တော့လေတောင်ကအရေးကွယ်တဲ့အတွက်ကြောင့်တကယ့်ကိုမှောင်မိုက်တဲ့ဂျိုင်းပေါ့နော်အဲ့တော့ဒါပေမဲ့ဖះအတူရှိတယ်ဆိုပြီးဒီစာလံ23တခုလုံး23မြောက်သောစာလံတခုလုံးခြုံငုံကြည့်မယ်ဆိုအာဖះရဲ့ကွယ်ကာခြင်းနေဖះရဲ့လမ်းပြခြင်းနေဖះရဲ့ထောက်ပံ့ခြင်းနေအာဒီနေရာမှာတွေ့ရတာဒါကြပြာလေးပေါ့နော်ရိုးရိုးလေးဆက်ထားတဲ့ကြပြာဖြစ်တယ်အနက်ဖွင့်ခြင်းတဲ့သူတွေကတော့ဒါတစ်ချက်ချင်းစီဖွင့်ပြီးတော့မှတုံတင်တာရှိတယ်ဒါပေမဲ့အဓိကဒီမှာဗာတွေ့နေရလဲဆိုပုပ်ကူရေးရာဆက်သွဲချက်တွေ့နေရတယ်ငါစင်းရဲမခံရဘူးဆိုတာI shall not want ဆိုတာသူမှလူခြင်းနဲ့အရာတော်ဘာမှမရှိရလောက်အောင်ပြီးပြည့်စုံတဲ့ဘဝကိုဆက်ထားတယ်ဘာလို့လဲဆိုတော့ဒါဝိတ်ကသူ့ရဲ့အဖေအိမ်မှာသူအဲ့လိုဆက်ဆံမခံရအောင်နံပါတ်1ကနောက်သူ့အဖေအိမ်မှာသူကလစ်လူရှုခံရတယ်ကလေးတယောက်ဖြစ်တယ်နောက်တော့ရှောလူမင်းကြီးရဲ့နန်းတော်ထဲမှာသွားနေတဲ့အချိန်မှာရှောလူကသူ့ abuse လုပ်တယ်เนาะသူ့ကိုအာပြောရင်ကျင်းစဲတယ်ပေါ့နော်အိမ်မှာကျတော့ neglect လုပ်ခံရတယ်လစ်လူရှုခံရတယ်ရှောလူမင်းကြီးရဲ့နန်းတော်မှာကျတော့တိလာ neglect လုပ်တယ်ဆိုတာမရှိသလိုပဲထားတာပေါ့နော်ကိုယ့်ကိုမမြင်သလိုပဲထားတယ်အဲကိုယ့်အတွက်ဘယ်တော့မှမစင်စားဘူးနော်အိမ်မှာတခြားသူတွေမွေးနေပွဲရှိရင်ကိုယ့်မွေးနေကြရင်မရှိဘူးဟောအဲကိုယ့်မွေးနေလဲကြရင်စီးပွားရေးခက်ခဲသွားတယ်မိပါရယ်ဟာလာအစင်မပြေသေးလို့ပါသားရယ်ဒီနှစ်တော့မွေးနေအဲ့လိုမလုပ်သေးဘူးတော့ဆိုဒါပေမဲ့ကြံတဲ့သူတွေအလဲမှာကျတော့အဲ့လိုမဖြစ်ဘူးကျန်တဲ့ကိုယ်အလဲကြိုင်အဲ့လိုဖြစ်လာတယ်ပေါ့နော်အဲ neglect ဖြစ်တာပေါ့နော်ဒါဝိတ်ကိုအဲ့လိုမျိုးသတ်မှတ်ထားတယ်အဲ့လိုမျိုးထားရတယ်နောက်ဆုံးprophet Shmuel လာတဲ့အချိန်မှာလည်းသူ့ကိုမဖိတ်ထားအောင်ဒါတော့အရေးကြီးတဲ့ကိစ္စကြီးပေါ့နော် prophet Shmuel လာတဲ့အချိန်မှာလည်းသူ့ကိုမဖိတ်ထားဘူးအဖိတ်မခံရအောင်စဉ်းစားကြည့်ပေါ့နော်မိသားစုမှာဒါတော့အရေးကြီးတဲ့ကိစ္စရှိတယ်သူအဖိတ်မခံရအောင်ဒါပေမဲ့ရှောလူမင်းကြီးအလဲလေရောက်တော့ဂိယူရောစိုက်တယ်ဒါပေမဲ့ကောင်းသောဂိယူစိုက်ခြင်းမဟုတ်ဘူးအနှုတ်လက္ခဏာဂိယူစိုက်ခြင်းပေါ့နော်ရှောလူကဒါဝိတ်ကိုလှုပ်ကြံချက်တယ်ဆိုတော့အဲ့လိုမျိုးအညှိုးထားခံရတဲ့အခြေအနေတွေကိုသူကြုံလာပြီမဲ့သူကဘာသွားတွေ့လဲဆိုတော့ထာဝရဘုရားသူ့ရဲ့တိုးထိန်ဖြစ်တယ်သူကစင်းရဲမခံရဘူးပေါ့သူ့ရဲ့ပြီးပြည့်စုံခြင်းသူ့ရဲ့ဟို
oh ဘယ်လိုခေါ်လဲ I lack nothing မဟုတ်ငါဘာမှပြက်လန့်မှုမရှိဘူးဆိုရဲသူ့ရဲ့စိတ်ချမှုကိုသွားတွေ့ရကျွန်တော်တို့အဲ့အဆင့်ကိုတက်လန်းဖို့လိုတယ်ဒီအောင်နားလေလားတော့မသိဘူးเนาะဒါကလေပုံကိုရေးရဆက်သွက်ချက်စိတ်နှလုံးရဲ့ပြေဝမှုဖြစ်တယ်သူ့ရဲ့စိတ်နှလုံးကျိုးပဲတဲ့ဟာတွေလည်းပြန်တီဆောက်ခံရတယ်အလုံးစုံပေါ့เนาะတချို့တွေအိမ်အောင်ကြတာဘယ်လိုပြောရအောင်မလဲတကယ်ကောင်းကြီးမင်္ဂလာခံစားရတယ်ဆိုတော့အိမ်တော်ကအပြင်ပိုင်းနဲ့တိုင်းတာတာမဟုတ်ဘဲနဲ့တကယ်ကိုဘာမှလူလီသေးမရှိအောင်ခံစားရတာပေါ့နော်ဒါလားဝမ်းနေတဲ့အရာတွေကိုပြန်မီးပြောက်နိုင်တယ်အဲတော့ဣဇက်ကသူကဝမ်းနေတယ်သူ့ရဲ့အမေစုတေသွားတဲ့အခါမှာဒါပေမဲ့သူ့အတွက်ကိုဖះရှင်အကောင်းဆုံးပြင်ဆင်ထားပေးတယ်နော်ရီဘက်ကပြင်ဆင်ထားပေးတယ်တွေ့ရတဲ့အချိန်မှာသူတတ်တာရတယ်သူတို့စိတ်နှလုံးအနာငြိမ်းစေတယ်ဘာမှလူလီသေးမရှိအောင်နော်စိတ်ရဲ့ဒဏ်ရာတွေကိုအနာငြိမ်းစေတယ်အိမ်အောင်ဖြစ်တယ်အဲဖះရှင်ကအဲ့လိုမျိုးအိမ်အောင်မဲမဟုတ်ပါဘူးနော်ဒီမှာပြောချင်တာဖះရှင်နဲ့ဆက်ဆံရေးမှာအဲ့လိုဖះကကောင်းကြီးပေးချင်တာဘာမှမလူလောက်အောင်ပြီးပြည့်စုံလောက်အောင်တကယ်ကောင်းကြီးမင်္ဂလာခံစားစေချင်တယ်ကျွန်တော်တို့ရဲ့တတ်တာမှာလေဆိုရင်ဂျင်းဒီအားလုံးအောင်မြင်တဲ့ဒီဆက်ဆံရေးအကြောင်းစာလန်23မှာပြောရတာပေါ့နော်ဒါဝိတ်ကသူအဖေအိမ်မှာလည်းမရခဲ့ဘူးရှောလူရဲ့နန်းတော်မှာမရခဲ့တဲ့ဟာကိုသူဖျားရှင်စီမှာသူသွားတွေ့တယ်ဒီနေ့ကျွန်တော်တို့အဲ့လိုမျိုးသွားတွေ့ဖို့လိုတယ်ပေါ့နော်အမျိုးသားတွေပြည့်စုံအမျိုးသမီးတွေပြည့်စုံအိမ်တော်မှမဟုတ်ပါဘူးကျွန်တော်ပြောချင်တာတချို့သူတွေပေါ့ဖျားပေးတဲ့သူတွေအိမ်တော်မဲဖြစ်စေမိတ်ဆွေတွေဖြစ်စေဘယ်အရာမဆိုပေါ့နော်ဖျားပေးတဲ့သူတွေဖျားပေးတဲ့သူတွေနဲ့တွေ့ရဆိုရင်ကိုယ့်ကိုပြီးပြည့်စုံစေရမယ်complete ပြရမယ်ပေါ့နော်ကိုယ့်ကိုပူဆိုးစေတဲ့သူမဖြစ်အောင်ရလားကျွန်တော်တချို့လူတွေကပူဆိုးစေတယ်တချို့လူတွေကကျွန်တော်ပူကောင်းစေတယ်ကျွန်တော်တို့အဲ့ဒါကိုသိရမယ်အဲ့ဒါကိုနားလည်ရမယ်เนาะအဲ့တော့ဘသူတွေကကိုယ့်ကိုပူဆိုးစေတယ်ဘသူတွေကကိုယ့်ကိုပူကောင်းစေတယ်အဲ့တော့ဘုရားရှင်ကဘယ်လိုကောင်းကြီးပေးထားလဲပေါ့เนาะအော်ငါဝိညာဉ်ကိုအားဖြည့်ပြီးနာမတော်အဖို့လို့ငါတရားလမ်းထဲမှာသွေးဆောင်တယ်အကယ်၍သင်မင်းအရေးလွှမ်းမှုရဲ့ဂျိုင်ထဲမှာရှောက်သွားတော့လေဘေးအန္တရာယ်မကြောက်ရပါအချောင်းမှုကကိုရိုသည်ကျွန်ုပ်နဲ့အတူရှိတော်မူသည်ဖြစ်ပြီးလှန်တဲ့နောင်နဲ့တောင်းဝေးတော်သည်ကျွန်ုပ်ကိုချမ်းသာစေသောရန်သူတွေရှေ့မှာဇပွဲကိုခင်းတယ်ဒါပဒိညင်အကြောင်းပြောတာပါနော်ရန်သူတွေရှေ့မှာတော့မှစားတော့ရတယ်ဆိုတော့ဒီဘီရင်ကဒီတိုးထိန်ဘီရင်တိုးထိန်မင်းကြီးကတကယ်ကိုကျွန်တော်တို့ကိုဦးဆောင်နိုင်တဲ့အရှင်ဖြစ်တယ်ရန်သူတွေရှေ့မှာတော့မှစားပွဲကိုခင်းနေတာဖြစ်တယ်ဒါကိုနားလဲရမယ်ပေါ့နော်အော်ကျွန်တော်ခေါင်းကိုစီနဲ့လိမ့်နေဆိုတော့ကျွန်တော်တို့ဘိတ်သိမ့်နေတာနော်တိုးတွေကိုတိုးတွေကစောင်းဦးရာတီရောက်ပြီးဆိုရင်တို့ရဲ့ဒီမိတ်လိုက်တဲ့ရာတီပေါ့နော်ရောက်ပြီးဆိုရင်တိုးထိန်တွေကအချင်းချင်းတိုက်ခိုက်ကြတယ်နော်အချင်းချင်းတိုက်ခိုက်ကြ sorry တိုးထီးတွေပြောတိုးထိန်တွေလို့ပြောမယ်နော်တိုးထီးတွေကအချင်းချင်းတိုက်ခိုက်ကြတယ်နော်ဂျုံနဲ့ဟွေတယ်အဲ့ဒါမလို့တို့ခေါင်းကိုစီနဲ့လိမ့်နေတာအရန်ကိုပုတ်တိုင်းမှုပေါ့နော်ညှိတွယ်မှုတိတ်မဖြစ်အောင်ဆိုပြီးတော့တိုးတွေကိုစီနဲ့လင်းရတယ်။နောက်ပြီးရွေရာတီရောက်ပြီးဆိုရင်လည်းအဲ့လိုပဲပေါ့နော်။ယောဂပြရတွေပိုးတွေကနေကင်းဝေးအောင်ပေါ့နော်။ပိုးဆိုတာတို့ဒီတို့စီမှာရှိတဲ့တန်းပေါ့လှေးပေါ့နော်။အဲ့ကနေမှအနာဖြစ်တာရှိတယ်။အဲ့ဒါလေးနောက်ပြီးရင်ငေါင်ပေါ့။တို့ရန်ဒုက္ခပြီးတဲ့ရင်ငေါင်တွေရှိတယ်။ရင်ငေါင်တွေကတဝဲလေးလေးလာပြီးတို့ရဲ့နှာခေါင်းထဲမှာလာဥဥလာရှိတယ်လေ။ဆိုတော့အဲ့ဒါပောက်ပြီးဆိုလောက်တွေထွက်ပြီးဆိုတိုးတွေကအယံနာတော့ဘယ်လိုခေါ်လဲ။သူတို့ခေါင်းတွေကိုရိုက်တာပေါ့နော်တစ်ပင်နေနဲ့လည်းရိုက်တယ်မြေကြီးနေနဲ့လည်းရိုက်တယ်တချို့ဆိုတေတောင်တေသွားတယ်ပေါ့နော်ဆိုတော့အဲ့အမျိုးမဖြစ်အောင်သူတို့အရှိဒီ Asian Near East ဒေသမှာဆိုခေါင်းကိုစီနဲ့လိမ့်နေကာကွယ်မှုကိုပြောချင်တာပေါ့နော်ဖရားရဲ့စောင့်ရှောက်မှုနောက်ပြီးတိုက်ပွဲအတွက်ဗိသိက်ချင်းဖြစ်တယ်တော့ရန်သူတွေအတွက်ရန်သူတွေအရှိမှာတော့မှာနောက်ပြီးကိုယ့်ရဲ့ဧည့်သည်ကိုကောင်းစွာအဲ့ဝပြုချင်းဖြစ်တယ်နောက်ပြီးကျွန်ုပ်ကဘလာသည်ရှန်လျက်ရှိပါကြီးတယ်ဒီတပုတ်လုံးကိုဖတ်မယ်ဆို El Shaddai ကိုတွေ့ရတယ် El Shaddai ဆိုတာကလုံလောက်တာတက်ပူရှန်တဲ့ El Shaddai ဆိုတဲ့အတိတ်ပဲလေလုံလောက်တာတက်ပူရှန်တဲ့ဘုရားသခင်ကိုအတိတ်ပဲရတယ်ဘာတွေပူရှန်လဲဆိုတော့သူကအတိအကျမရေးတော့ El Shaddai မှာလေတချို့ကတကိုးတော့ပူရှန်နေပေါ့နော်အဲ့ဒါမလို့မြန်မာကျမ်းစာမှာအနန္တတကိုးရှင်လို့ဘာသာပြန်တယ်တကိုးကတိုင်းစားလို့မရအောင်အင်မတန်ပူရှန်နေပေါ့နော်ဆိုတော့တကိုးပဲမဟုတ်ဘုရားရဲ့ထောက်ပံ့မှုတွေကတကယ်ပူရှန်နေအကျွန်ုပ်ခွတ်ဖလားကရှန်လျက်ရှိတယ်အဲ့တော့ဖရားရဲ့ကောင်းမြတ်ခြင်းနဲ့ဖရားရဲ့ဂိယူနာတွေကိုတသက်လုံးခံစားပြီးထာဝရဖရားရဲ့အိမ်တော်မှာအစဉ်အမြဲနေမယ်ဆိုပြီးတော့မှပြောရတယ်เนาะရန်သူကကျွန်တော်တို့ကိုput you in the corner ပေါ့เนาะဂျောင်ကတ်သွားအောင်တိုက်ခိုက်တဲ့နေရာမျိုးဒီမှာမတွေ့ရပဲနဲ့အဲကျွန်တော်တို့ကထွန်းလင်းမြင်သာတဲ့နေရာမှာအသက်ရှင်ခြင်းနဲ့လုံခြုံစိတ်ချခြင်းအကြောင်းဒီစာလ23မှာတွေ့ရတာအော်ဖျားရှင်ကသာကျွန်တော်တို့ရဲ့ခိုးလုံရဖြစ်တယ်ဆိုတော့ပြန်တွေးဖို့ဖြစ်တယ်ဒီ23မြောက်သောစာလံကိုကြည့်ရခြင်းမှာ Christian Life ကအဲ့ဒါပဲ
အဲကျွန်တော်တို့ကလူအနေနဲ့ရဲရင်နိုင်လုံလို့မဟုတ်ဘဲနဲ့ဖရားရဲ့အတူရှိခြင်းမှာတကယ်စိတ်ချတယ်ဖရားရဲ့ဗိသိက်ခြင်းနဲ့မှာသွာလာတယ်မားစားတယ်အခြေအနေဖြစ်တယ်နော်ဖရားရှင်ကကျွန်တော်တို့ကာကွယ်ခြင်းဟာယန္တူတွေကျွန်တော်တို့မမြင်စေဘူးယန္တူတွေတိုက်ခိုက်လို့မရစေဘူးကျွန်တော်တို့လိုအပ်တဲ့အရာတွေအလုံးစုံဖရားရဲ့ထောက်ပံ့မှုကိုယုံကြည်ဖို့ပေါ့နော်အဲ့ဒီစာလ23ရဲ့ဗိသိက်ခြင်းတကူဟာဘလောက်တောင်ကြီးမားလဲဆိုတော့ဒီမှာဘိသိက်ခြင်းအကြောင်းတွေတွေ့ရတယ်เนาะဘိသိက်ခြင်းဘလောက်တောင်ကြီးမားလဲဆိုတော့ဒီသိုးထင်းဘီရင်နဲ့ကျွန်တော်တို့သွာလာခြင်းအကြောင်းအရန်ပါတယ်ပေါ့เนาะအဲ့ဒါမို့လို့ကျွန်တော်အရောက်တိုင်းအောင်တကယ်စိန်ခေါ်မှုပြုခြင်းတယ်ပေါ့เนาะကျွန်တော်တို့ကဒီသိုးထင်းဘီရင်နဲ့ကျွန်တော်တို့ကသွာလာမှာကိုယ်တက်တာမှာပြန်ပြီးစင်ញင်ကြီးပေါ့เนาะအိမ်ရောက်လို့ရှိရင်ဘာမှမလိုရသည့်တိုင်အောင်ကျွန်တော်တို့စောင်းလျှောက်တယ်ယူဆိုင်တယ်ဆိုတော့အရှင်စီမှာကျွန်တော်တို့အံ့နံမို့လို့ကျွန်တော်စိတ်တွေလည်းအနာငြိမ်းစီတယ်ပြီးပြည့်စုံမှုပေါ့နော်ဘဝရဲ့ fulfillment ကအမှလာတွေ့ရမယ်ဘဝရဲ့ fulfillment ကအမှလာတွေ့ရမယ်အော်ကျွန်တော်ခဏလေးကြားပြတ်ဆုတောင်းကြည့်နော်အဖဖျားကိုရောကိုယေရှုတင်တယ်ကိုရောရဲ့ပေးတဲ့ရှလုံးတည်းဥသောပြည့်ဝဆောင်လင်ခြင်းငြိမ်သက်ခြင်းအတွက်ယေရှုတော်ကိုချီးမွမ်းတယ်ကိုရောရဲ့အနာမှာအတူရှိခြင်းတွေအတွက်ယေရှုတော်ကိုချီးမွမ်းတယ်ကိုယ်တော်ဆိုရင်ချင်းနေအလုံးစုံရဲ့အထက်မှာကိုရောရဲ့ပြေဝဆုံရင်ချင်းကိုကျွန်တော်တို့ဝန်ခံတယ်။ဟိုဖာကိုရောယေရှုတင်တယ်။ကိုရောယေရှုတင်ပါတယ်။ကိုရောကောင်းမြတ်တဲ့အရှင်ဖြစ်တယ်။ကိုရောရဲ့ဓမ္မတော်ကိုကျွန်တော်ချီးမြှောက်တယ်။ပြုပြက်နေတဲ့ကျွန်တော်တို့စိတ်နှလုံးပြောက်ဆုံးသွားတဲ့ကျွန်တော်တို့စိတ်နှလုံးကိုရောရှင်ဒီပြန်ပေးပြီးကျွန်တော်တို့အသက်တာအသစ်ဖြစ်စီမှာဖြစ်တဲ့အတွက်ကြောင့်ယေရှုတော်ချီးမွမ်းတယ်ကိုရောရဲ့စောင့်ရှောက်မှုကိုနေ့စဉ်ခံစားပြီးသွာလာနိုင်မှုကိုရောရှင်ဖျားမားစားပါကိုရောကကျွန်တော်တို့ရဲ့သိုးထိန်မင်းကြီးဖြစ်ပါတယ်ကျွန်တော်တို့ဂျိုင်ဝမ်ကိုဖျက်ဆီးသည်ဖြစ်စေစိမ့်လန်းတဲ့ကြဆာရက်ကိုရောက်သည်ဖြစ်စေကိုရောကကျွန်တော်နဲ့အတူရှိသောကြောင့်ယေရှုတော်ချီးမွမ်းတယ်ကိုရောကကျွန်တော်တို့အတွက်စားပွဲကိုစပွဲကိုကိုရောရှင်သည်ခင်းပြီးတော့မှကျွန်တော်တို့ခေါင်းကိုစီနဲ့ဗိသိက်တော်မူသောအရှင်ဖြစ်ပါတယ်။ရန်သူတွေစီကနေကြွယ်ကားစီသူတို့ကျွန်တော်တို့ကိုချီးမြှောက်တဲ့အရှင်ဖြစ်တယ်။တိုက်ပွဲအတွက်လည်းပြင်ဆင်တဲ့အရှင်ဖြစ်ပါတယ်။ကျွန်တော်ခွက်ဖလားသည်ရှံလျက်ရှိသောကြောင့်ယေရှုတော်ကိုချီးမွမ်းတယ်။ကိုရောရဲ့မားစားမှုတွေအလုံးစုံကျွန်တော်ဝန်ခံတယ်ကျွန်တော်အနောက်ကိုပြန်လဲချိလိုက်တဲ့အချိန်မှာလဲကိုရောရဲ့ကောင်းမြတ်ခြင်းနဲ့ဂယုဏတော်ကကျွန်တော်နောက်ကိုလိုက်နေတာကိုကျွန်တော်မြင်တွေ့ရမယ်အကြောင်းကိုရောရှင်ဖျားမားစားပါကိုရောယေရှုတင်တယ်ကိုရောရဲ့ကောင်းမြတ်ခြင်းတွေကိုကျွန်တော်ဝန်ခံပါတယ်ကိုရောရဲ့ဂယုဏတော်ကိုကျွန်တော်ဝန်ခံပါတယ်အိုဖာကိုရောရဲ့မားစားမှုတွေအလုံးစုံမှာကျွန်တော်သက်တာတွေအနှံ့နေသခင်ယေရှုနာမ၌ဆုတောင်းတယ်ဖာဖျားရှင်မနေ့ကကျွန်တော်တို့ပြောတယ်ပေါ့နော်အဲစိမ့်လန်းတဲ့ကျက်စားဆိုတာကျွန်တော်တို့ဒီမြန်မာနိုင်ငံမှာလို့စိမ့်စိမ့်ဆိုဆိုအများကြီးရှိတဲ့ဒေသမဟုတ်ဘူးအစ္စရေးတောင်ပိုင်းอ่ะဆိုတော့အစ္စရေးတောင်ပိုင်းอ่ะဘယ်လိုပြောမလဲလိုက်ရှာရတာပေါ့နော်စကြက်ကိုနော်ဒါရဲမြစ်နာဆိုတဲ့ဟာလေဒါတွေကလိုက်ရှာတယ်လိုက်ရှာရဲဆိုတော့ဒီအနောက်လေပေါ့ Mediterranean Sea ကနေမြေထဲပင်လယ်ကနေညနေပိုင်းဆိုလေကတိုက်လာပြီအဲ့လေတူးကဒါဆူထိုင်းတဲ့ဓာတ်ပါတယ်လေကပူပေမဲ့ဆူထိုင်းတဲ့ဓာတ်တော့ပါတယ်အမေအဲ့ဆူထိုင်းတဲ့ဓာတ်ကြောင့်ပေါ့နော်ကြောက်ကလေးတွေကဆူလာတယ်မနဲ့ရောက်ပြီဆိုကြည့်ရင်အဲ့ကြောက်ခဲအဲ့ဒီသဲခန္ဓာယာယီထဲမှာအဲ့ကြောက်လေးတွေပတ်လည်မှာသူကမြက်စိမ့်စိမ့်လေးတွေထွက်တယ်အဗီဒီယိုတွေပြန်ရှာကြည့်လို့ရတယ်နော်ဒါဗီဒီယိုတွေတပ်ပုံတွေဒီအရှိလေပိုင်းဒေတာရဲ့ပုံစံပေါ့အဲ့တော့ဘယ်နေရာမှာစိမ့်လဲတဲ့ချက်စားရှိလဲဆိုတော့သူထိန်းရနေတိပြီးတော့မှဦးဆောင်တာပေါ့နော်ဒါပေမဲ့ဒီနေရာမှာတော့ဘာမှပူပန်စရာမလိုတဲ့အခြေအနေကိုသူကပြောတာအခုကျွန်တော်တို့ခေတ်ကာလကြီးဆိုပြီးကျွန်တော်တို့အမျိုးမျိုးပြောမယ်နော်ဒါပေမဲ့ခေကာလာဘလိုပဲရှိနေပေါ့နော်ဖခင်ရဲ့မာစပို့ဆောင်ခြင်းဟာကျွန်တော်နဲ့အတူရှိနေတယ်ဂေါရှင်အရာပေါ့ဖခင်ကောင်းကြီးပေးတဲ့အရာအသက်ရှင်ခြင်းကိုစီးထွက်စေမယ်အဲ့ဒါကိုကျွန်တော်ယုံကြည်ဖို့လိုတယ်ဒီကျွန်တော်တို့သွားလာတဲ့ဒီနောက်ဆုံးသောကာလကို glorious eschatology လို့ကျွန်တော်ခေါ်တယ်ဘုံကြီးသောနောက်ဆုံးသောကာလပေါ့အဲ့တော့ဒီမောရှေရဲ့ခေကာလာမှာဆိုရင်ဒီဣသရေလလူမျိုးတွေကနှောက်ယှက်ခြင်းတွေ့ရခြင်းမှာဖခင်ကနမိတ်လက္ခဏာတွေတာပြီးတိုးပြီးတော့မှပြုတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီအခုနောက်ဆုံးသောကာလကိုတဖြည်းဖြည်းနဲ့ယူလျားလာတဲ့အချိန်မှာကဘာကြီးက
အမျိုးမျိုးရင်ဆိုင်ရတဲ့အချိန်မှာကျွန်တော်တို့ကဘုရားရဲ့ထောက်ပံ့မှုတွေနမိတ်လက္ခဏာတွေမားစားမှုတွေကကျွန်တော်တို့နဲ့အတူရှိမယ်ကျွန်တော်တို့ကိုပင်ဘုရားကမားစားနိုင်တာမဟုတ်ဘဲနဲ့ကျွန်တော်တို့အားဖြင့်လည်းအသက်ရှင်ခြင်းစီးစင်းမှုရန်အတွက်ဘုရားရှင်ရည်ရွယ်တာဖြစ်တယ်အဲ့ကျွန်တော်တို့ခေါင်းစီနဲ့လိမ့်နေဒီမှာကျွန်တော်ခွက်ဖလားရှန်လျက်ရှိတယ်ဆိုရယ်စလုံးနေပေါ့နော်ဒီခွက်ဖလားရှန်နေဆိုရယ်အတိတ်ပြာဒါ L Chadai ကိုရာလုံလောက်တာထက်ပိုရှန်နေပေါ့အဲ့တော့ကျွန်တော်တို့ကမလုံလောက်ဘူးဆိုရယ်ဘွားရဲ့အခြေအနေကနေလုံလောက်တယ်ဆိုရယ်အခြေအနေနောက်လုံလောက်တယ်ဆိုရယ်အခြေအနေကနေလုံလောက်တာထက်ပိုရှန်နေဆိုရယ်အခြေအနေကိုကျွန်တော်တို့သွားဖို့လိုတယ်ကျွန်တော်အဲ့ခဏခဏပြောရဲအခုဒီအချိန်ကနေစပြီးဒီကာလဘုရားရှန်စီးဘွားရေးတကားတွေလည်းဖွင့်တဲ့ကာလဖြစ်တယ်အဲ့မလို့ကိုကမြင်နိုင်မှုကိုဘွားကိုပြောင်းလဲစေမယ်စီးပွားရေးအခွင့်အလမ်းတွေကိုဖွင့်လိုက်မယ်နော်ကိုကကြောက်ရွံ့မှုမဟုတ်ဘူးဥမာဆုတောင်းမှုလို့လဲဆုတောင်းပြီးဖရားအလိုတော်ဖြစ်တယ်ဆိုဖရားအလိုတော်ရှိတဲ့လမ်းကိုရှောက်ဖို့လို့လဲနော်တချို့ဆိုလဲစဉ်းစားပေါ့ကို့မှာရှိတဲ့ငွေလေးကိုဘယ်လိုလုပ်မြုပ်နှံမလဲဒီအချိန်မှာနော်မြုပ်နှံလိုက်လို့ကောင်းသွားရင်တမျိုးပေါ့နော်ဆုံးရှုံးသွားရင်ဘယ်လိုလုပ်မလဲဆိုလူတွေကစိုးရင်ကြတယ်ဒါပေမဲ့ဆုတောင်းမှာကျွန်တော်ပြောပြချင်တာလေအဲ့တော့ဖရားရှင်ကဆုတောင်းမှာဆိုတဲ့နေရာမှာမဖြစ်နိုင်တဲ့အရာကြီးပြမှာဖြစ်နိုင်တယ်ဖရားရှင်ကျွန်တော်တို့တိုးထိန်ဖြစ်တယ်ကျွန်တော်တို့လမ်းပြမယ်ကျွန်တော်တို့ဘွားတွေကိုပြောင်းလဲစေတယ်မြုံနှံမှုတွေအားဒီအချိန်မှာရောက်လာလိမ့်မယ်ဒီကာလမှာလေဆိုတော့ဒီစာလံ23ကိုကျွန်တော်တို့ဝန်ခံရမယ်ရန်သူကကျွန်တော်တို့အမျိုးမျိုးလှည့်ပြားခြင်းတာပေါ့နော်ဆုံးရှုံးမှုရန်အတွက် तू ကရန်သူကသွေးဆောင်ဒီမှာဖခင်ရဲ့သွေးဆောင်ခြင်းတမျိုးရန်သူရဲ့သွေးဆောင်ခြင်းတမျိုးပေါ့နော်ဖခင်ရဲ့သွေးဆောင်ခြင်းညတော့တကယ်ကောင်းမှုရန်အတွက်ကျွန်တော်တို့အသက်နဲ့ပြည့်စုံခြင်းအတွက်သွေးဆောင်တယ်ရန်သူကပျက်စီးမှုရန်အတွက်သွေးဆောင်တယ်အော်ရန်သူရဲ့သွေးဆောင်ခြင်းကဘာလဲဖခင်သခင်ရဲ့သွေးဆောင်ခြင်းကဘာလဲဆိုတာကိုကျွန်တော်တို့ကလည်းရှင်းလင်းစွာကျွန်တော်တို့သိဖို့လိုတယ်အဲ့ဒါမို့လို့အချားမလက်ဆုတောင်းပတ္ထနာပြုပါလို့ကျွန်တော်တို့ပြောတဲ့အတိုင်းပါနော်ကျွန်တော်စိတ်နှလုံးထဲကနေဘုရားရှင်ရဲ့မျက်မှောက်တော်နေ့တိုင်းမှာတရက်မှာ24နိုင်ခံစားနေဖို့လိုတယ်ဥမာဘုရားအခုကျွန်တော်နဲ့အတူရှိတယ်ပေါ့ကျွန်တော်စိတ်ထဲမှာလေဘုရားကကျွန်တော်တို့စောင့်ရှောက်တယ်အဲ့ဒီနေပယ်ထဲမှာကျွန်တော်တို့ကိုကျွန်တော်အနံ့နေဖို့လိုတယ်ဘာနဲ့တူလဲဆိုတော့ရေဒီယိုကျွန်တော်တို့ကရေဒီယိုခက်ကိုရေဒီယိုလိုင်းတွေဖမ်းတယ် TV လိုင်းတွေဖမ်းတယ်လေအန်တီနာတိုင်းတွေကျွန်တော်လှည့်ရတယ်ညနေဆို TV ကြည့်မယ်ဆိုအန်တီနာတိုင်းတက်လှည့်ရတယ်ရေဒီယိုဆိုရင်လည်းအဲ့လိုပဲရေဒီယိုရေဒီယိုချိန်ရတယ်ပေါ့နော်ကျွန်တော်တို့ကဘယ်လိုင်းကိုဖမ်းမလဲဆိုတဲ့အရာအဲ့တော့လောဟိုကျွန်တော်တို့စာရန်ကပြောနေတဲ့အတန်လားလောကကြီးကပြောတဲ့ရေဒီယိုလိုင်းလားပေါ့နော်ဖះရှင်ပြောတဲ့အတန်လားဆိုတာကျွန်တော်တို့ကလိုင်းကိုပြောင်းပြီးချိန်မှုလို့ရတယ်အဲ့တော့ဖះရှင်ပြောတဲ့အရာမှန်တယ်များကို yes and amen ဟုတ်မှန်ဤဖြင့်၎င်းအာမင်ဖြင့်၎င်းပဲကျွန်တော်တို့ဝန်ခံရမယ်စာရန်ကပြောတဲ့အရာတွေကိုကျွန်တော်တို့ကလက်ခံလို့မရဘူးပေါ့နော်ခါလီကြရင်စာရန်ကသွေးဆောင်ခြင်းဆိုတာကောင်းမယ်ဆိုတဲ့ပုံစံနေနဲ့လာတယ်ဒါပေမဲ့မကောင်းနေဘူးအဲ့တော့ဘုရားရှင်ပြုတဲ့အရာတွေဘုရားရှင်ပြောတဲ့အရာတွေပဲကျွန်တော်တို့ဝန်ခံမယ်စာရန်ရဲ့အတန်တွေကိုတော့ကျွန်တော်တို့က no လို့ပြောဖို့လိုတယ်နော် no လို့ပြောဖို့လိုတယ်လူအားဖြင့်ပြောသည့်ပြည့်စုံ no ပဲလူအပြင်ပြောရဲဆိုတာကျမ်းစာမှာရှိမုံပေသူကသခင်ယေရှုကိုပြောတယ်အဲ့ရမှုကကိုရောစီမှာမတက်ရောက်အောင်ဆိုတော့သခင်ယေရှုကဘာပဲပြောလဲအချင်းစာရန်အချင်းရန်သူငါးနောက်သူစုပ်တော့နော်စာရန်ဆိုတာကရန်သူကိုပြောတာငါးနောက်ကိုစုပ်တော့တင်းရငါထိမိ၍လဲเสียအကြောင်းဖြစ်တယ်ကြည့်အောင်ဒါဘာလို့လဲဆိုတော့ရှိမုံပေသူကသခင်ယေရှုရွေးထားတဲ့တမန်တော်ဖြစ်တယ်ဒါပေမဲ့သူ့ရဲ့နှုတ်ထဲကနေဘာထွက်လာလဲဆိုတော့ရန်သူရဲ့ရေဒီယိုလိုင်းနဲ့အတန်ထွက်လာတယ်ဘာလို့လဲဆိုတော့သူကရန်သူရဲ့အတန်အောင်သူနားထောင်မိတဲ့အတွက်ကြောင့်ဖြစ်တယ်ပေသူကလေဒီလိုမျိုးပြောပါဒီလိုမျိုးအကြံပေးပါနောက်ဒါဝိမင်းကြီးကိုစာရန်ကဘလို့အကြံပေးလဲလူတွေကိုရေတွက်ပါဆိုပြီးအကြံပေးတယ်အဲ့တော့ तू ကသံဃောင်းစင်းကောက်တဲ့အချိန်မှာအမှဘုရားရဲ့ဆုံးမခြင်းစီရင်ခြင်းကတက်ရောက်တယ်အဲ့မှတခါတလေလူတွေစီကလာတဲ့အကြံဉာဏ်တွေကလည်းကောင်းတဲ့အကြံဉာဏ်တွေလို့ထင်ရပေမဲ့တခါလေမာနစီကလာတာဖြစ်တတ်တယ်အဲ့ဒီလူတွေကိုယံသူလို့ကျွန်တော်မပြောဘူးဒါပေမဲ့ယံသူရဲ့အတန်ယံသူရဲ့အတန်ဆိုတာနားလည်လားမသိဘူးနော်ဟောယံသူကနေပြောထားတဲ့အတန်ကို तू ကကြားပြီးပြန်ပြောတာရှိတတ်တယ်အမှုကျွန်တော်တို့ကဘုရားရှင်ကိုပဲပေးဆုံးဖြတ်ဖို့လိုတယ်ဒီနေရာမှာတရားလမ်းထဲကိုသွေးဆောင်တဲ့နာမတော်ဖို့လို့ငါဘုရားရဲ့နာမတော်ဘုရားဘုန်းတော်ထင်ရှားဖို့ပဲကျွန်တော်တို့သက်တာကိုဘုရားဖြစ်စေချင်တာတခါလေကြားလို့ရှိရင်ရန်သူရဲ့အတန်တွေကလာတတ်တယ်အဲအယူလွဲတဲ့သူတွေကလည်းအဲ့လိုပဲလာနော်သူခရိယန်တွေထဲမှာအယူလွဲတဲ့ခတ်လို့ခေါ်တာပေါ့နော်တကယ်ကိုမိဆာဂိုင်းတွေဖြစ်လာတယ်ဘာဖြစ်လို့လဲဆိုတော့တို့ကရန်သူရဲ့အတန်ကိုတို့ကနားထောင်တာနော်ရန်သူရဲ့အတန်ကိုနားထောင်တယ်ရန်သူပြောတဲ့ဟာကိုတို့တို့သွားပြီးယုံကြည်တာကျွန်တော်တို့ကလေအရန်အရေးကြီးတဲ့တမာတရားပြောတဲ့ဟာနောက်ပြီးရင်ကျွန်တော်တို့ကလေဝိညာဉ်ရေးရမှာကျွန်တော်ပြောပြမယ်အကျင့်တရားနဲ့ဂျေဇူးတရားဆိုတာရှိတယ်။နောက်အကျင့်တရားနဲ့ဂျေဇူးတရားဆိုတာအကျင့်တရားအပြင်ကျွန်တော်တို့ကယ်တင်ခြင်းမရောက်တာတော့မှန်တယ်။ဘာအပြင်ကယ်တင်ရောက်တာလဲဂျေ
ယေရှုတရားပေါ့နော်ယေရှုတရားဆိုယုံကြည်ခြင်းတရားပေါ့ဖះပြုတဲ့ယေရှုတော်ကိုကျွန်တော်ကယုံကြည်ရလေယုံကြည်ခြင်းတရားအပြင်ကယ်တင်ရေးရောက်တာမှန်ပေမဲ့ယုံကြည်ခြင်းမှန်တယ်မမှန်ဘူးဆိုတာအကျင့်အသက်တည်ဖြစ်တယ်ဆိုပြီးပြောရမလားရှင်ဟန်ပုံမှာအကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးဖြစ်တယ်တချို့ခရစ်ယာန်တွေကအကျင့်တရားရတယ်အကျင့်တရားရတယ်ဆိုတာသိလားဥပမာဟို Sunday ဆိုရင်ဖះချောင်းသွားရမယ်လို့မိတ္တဟာဖွဲ့ရမယ်လို့ဖះမကြိုက်တဲ့ဟာမလုပ်ရဘူးနော်ဟို addiction တွေမူးယစ်စေတဲ့အရာတွေနော်ဆွဲကပ်စေတဲ့အရာတွေကိုရှောင်ရှားရမယ်အဲအဲ့လိုမျိုးတွေတို့ကနားလေတယ်ကျွန်တော်တို့တချို့လူငယ်တွေပေါ့နော်လူငယ်တွေတချို့ကျွန်တော်တို့တွေ့ရတဲ့အချိန်မှာသူတို့ဘလို့ကြီးပြင်းလာလဲဆိုတော့ကျွန်တော်သိရသူတို့နှုတ်တရားထွက်လာတဲ့အရာတွေအကျင့်တရားနဲ့ဆိုင်တာအရန်ကောင်းလွန်အားကြီးတယ်ဒါပေမဲ့ယုံကြည်ခြင်းတရားမထွက်လာအောင်ယုံကြည်ခြင်းတရားဆိုတာပါလေဒီလိုဖះဆောင်းရှောက်မယ်ဆိုတဲ့အရာတွေနော်ယုံကြည်ခြင်းအပြင်ဖះမားစားမယ်ငွေချေးခက်ခဲတဲ့အချိန်မှာကျွန်တော်တို့ဒါကိုဘလို့ဖြေရှင်းမလဲပေါ့နော်ဖះရှင်ကဘလို့မျိုးပေးတဲ့အလုတ်အကန့်ခွင့်ရေးတွေကျွန်တော်ဘလို့မြင်နိုင်မလဲဘလို့မားစားနိုင်မလဲဆိုတဲ့ယုံကြည်ခြင်းသူတို့မှာမရှိဘူးအဲကျန်းစာဖတ်မယ်ဆိုတော့သူတို့သိရအဲ့မို့ကျွန်တော်တို့ကယုံကြည်ခြင်းတရားတွေပြန်ကြားဖို့လိုတာကျွန်တော်ဒီလိုပြောရင်နားလည်လားမသိဘူးเนาะအကျင့်တရားဆိုတာယုံကြည်ခြင်းကနေထွက်လာတဲ့အရာပဲဖြစ်ရမှာပေါ့เนาะယုံကြည်ခြင်းတရားဆိုတာဒီအနာငြင်းခြင်းတရားဆိုတာယုံကြည်ခြင်းတရားပဲဖခင်ရဲ့ထောက်ပံ့မှုဆိုလည်းဒါယုံကြည်ခြင်းတရားပဲဖခင်ရဲ့မဆားမှုဆိုလည်းဒါယုံကြည်ခြင်းတရားပဲအဲ့တော့ယုံကြည်ခြင်းတရားနဲ့အသက်ရှင်နေသူတွေကအလုံးဖြစ်တယ်အဲ့မို့ယုံကြည်ခြင်းသူရဲ့ကောင်းနေဆိုတာကျွန်တော်ကျမ်းစာမှာတွေ့ရတာပေါ့เนาะအဲ့ယုံကြည်ခြင်းဟာလူအနေနဲ့ဘာမှအတိတ်ပဲမရှိဘူးလို့ထင်ရရင်လည်းဖခင်ရှာအဲ့ဒါတွေကိုဖူးဖောက်မှုတွေပေးနိုင်တယ်အဲ့တော့မလို့ကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်အသက်ရှင်ပါဝိညာဉ်နယ်ပယ်ထဲမှာကျွန်တော်အသက်ရှင်ပါเนาะဝိညာဉ်နယ်ပယ်မှာဖခင်ရဲ့မားစားမှုတွေပို့ဆောင်မှုတွေကျွန်တော်တွေ့ရလိမ့်မယ်ဆိုတော့အဲ့ဒီနယ်ပယ်မှာအသက်ရှင်ပါကျွန်တော်ဆရာမတွေကလည်းအဲ့ဒီနယ်ပယ်မှာအသက်ရှင်ပြခဲ့တယ်အဲ့တော့ကျွန်တော်ခဏလေးဆူတောင်းပေးခြင်းနဲ့ဖဖျားကိုရောကိုယေရှုတင်တယ်ဒီမှာကိုရောနတ်ဆိုးရဲ့လွှမ်းမိုးမှုတွေနတ်ဆိုးရဲ့အတန်တွေနတ်ဆိုးကပြောတဲ့အရာတွေနောက်လောကကြီးရဲ့အတန်တွေအဝေမခံမဲနဲ့ကိုရောရဲ့ဘုံတော်ကိုရောရဲ့မျက်ပေါက်တော်ထဲမှာစက္ကန့်အနှံနဲ့သူတွေဖြစ်ဖို့ရန်အတွက်ကျွန်တော်အရောက်တိုင်းကိုကျွန်တော်ဆုတောင်းပေးတယ်။ကိုရောရှင်ဖျားကိုရောရဲ့ပေးတဲ့ငြိမ်သက်ခြင်းတွေကိုရောပေးတဲ့ယုံကြည်ခြင်းတွေကိုရောပေးတဲ့မားစားမှုတွေကိုဝန်ခံတဲ့သူတွေဖြစ်စေမယ့်အကြောင်းကျွန်တော်ဆုတောင်းတယ်။ကိုရောရှင်ဖျားမားစားပါ။အိုဖာကိုရောထံမှာကျွန်တော်စက္ကန့်အနှံနဲ့ကိုရောရှင်ဖျားမားစားပါ။ကိုယ်ရဲ့ကြီးမားတဲ့ဂျေဇုတော်နဲ့ကိုရောရဲ့ဂယုဏတော်ထဲမှာသွာလာနိုင်မှုရန်အတွက်ကိုရောရှင်ဖျားမားစားပါ။အိုဖာကိုရောကိုဂျေဇုတင်တယ်။ဘုန်းကြီးရှင်လုံးဆောင်ကိုရောကိုပေးရတဲ့သခင်ရှင်နာမနဲ့ဆုတောင်းနေပါဗျာရှင်။အဲ့တော့ယလက်ကတော့ပူကောင်းလာဖို့လို့လည်းကျွန်တော်သတ်သားပြန်ကြည့်။တချို့ခရစ်ယာန်တွေကလေယုံကြည်ခြင်းလို့ပြောတဲ့အချိန်မှာဖျားပြောတဲ့ဟာမဟုတ်ဘူးနဲ့သူတို့ယုံကြည်တာဆွယုံတာပေါ့နော်ပူမကောင်းလာအောင်ချိုခရီးရန်နေဆိုပူရောင်ဝမ်းနေဖို့ကောင်းတယ်ခရီးရန်သာဖြစ်တာနတ်ဆိုးရဲ့ဖိနှိပ်မှုတွေအများကြီးတွေ့နေရတယ်ဒါတွေကဖျားလို့တော့မဟုတ်ဘူးကျွန်တော်တို့အသက်တာတကယ်ဖျားဒီမှာဆိုလို့ရှိရင်ပါလဲဆိုခွက်ဖလားတကယ်ရှန်နေအလင်းနဲ့ပဲကြီးပေါ့နော်ဖျားရှင်ပေးတဲ့အလင်းနဲ့ကျွန်တော်တို့ထုံလင်းတဲ့အသက်တာကိုပြောရတယ်ပေါ့နော်ကျွန်တော်မိသားစုတွေမှာလည်းထိုးဖောက်မှုရမယ်အာမင်ကိုယ့်ရဲ့အသက်တာကိုဖျားနဲ့ပြန်ပြီးအလိုင်းလုပ်ပါပြန်တဲ့မဲ့ပါဒီအချိန်ကငါရဲ့စီဇန်ဖြစ်တယ်ငါရဲ့ကာလဖြစ်တယ်ဆိုပြီးကျွန်တော်တို့ပြောဖို့လိုတယ်အော်တန်တဲ့ကိစ္စတွေပူပန်တာတက်ကိုယ်တသက်ဖျားနဲ့သွားလာဖို့အရင်အရေးကြီးတယ်ပေါ့နော်ဆိုတော့အားလုံးဖျားရှင်ကောင်းကြီးပေးပါစေ။